This meeting is the secret garden. Okay. Speech mode off. Chapter 6. Colin is afraid. Just ပါလေပါကြလဲ Colin calling is afraid နော် Colin calling is ကြောက်နေ afraid. ပြီနော် afraid Because it rained all the next week, Mary went to talk to Colin every day. ပါလေ because it rained နော် the It next week rain မိုးရွာ so နောက်တစ်ပတ်မှာလဲမိုးတွေရွာနေတဲ့အချိန်ကြတော့ Mary want to talk to ဘာတူလဲ calling နော်သူနဲ့တော်တော်စကားပြောတယ်ပေါ့နော် Instead of visiting the garden. ပါလေ instead of visiting the instead garden of business garden နော်ဆိုတော့သူဥယျာဉ်ထဲကိုထွက်လည်မယ့်အစားသူမောင်လေးပေါ့နော်သူ calling ရှိတဲ့နေရာသူတော်တော်စကားပြောတယ် But she woke early one morning but she woke early one morning ပါလေ တရက်မှာ တမနက်မှာ သူစော တော့ စော သူ နိုးလာ စောစော တယ် နိုးလာတယ် to see the sun shining into her room. အဲ့မှာသူဘာတွေ့ရလိုက်ဘာတွေ့လိုက်ရလဲ to နေ see ရောင် the ခြည်လေး sun ထုတ် shining ခါ into her room ဆို into သူ her ခန်း room ထဲကို သူ့ခန်း နေအောင်ခြည်လေးဖြာကြနေ နေရောင်ခြည်ထိုးကြနေရ နေရာ ကို ကြီးဆောင်နေ တွေ့ ရ လိုက်ရ ဆို တ တော့ ယ်နော် တွေ့ okay တယ် အဲ့ဆိုဆိုလိုတာကမိုးဆဲသွားပြီနော် ဟုတ်ကဲ့ And she ran out နေပူ to လာ the secret garden at once. and she ran out to the secret garden at once ဟာလေ ချက်ချင်းပဲလှုပ်ဥယျာဉ် နေ လေး စီ ကို ကို ပြေး ပြေး သွား သွား လို လိုက် က်ပြီနော် She did not even wait to have her breakfast. she did not even wait ဟာလေစောင့်တော့မစောင့်တော့ စောင့်ပါအောင်မစောင့်တော့ ဖို့ ဘူး လဲ မနက် to စာတော့မ have စော her င့်တော့ breakfast နော်သူမနက်စာစားဖို့တော့မစောင့်တော့ဘူးတဲ့ စောင့်တော့မစောင့်တော့ It was beautifully sunny and warm. it was beautifully sunny and warm အတုံးလေးအရင်လှတယ်နော် sorry ဟာလေ it was beautifully sunny နော်ဟိုနေရလဲជីជីတတာနဲ့တောက်ပနေပေါ့နော်အဲ့လိုပဲပြောမှာပဲ retreat နေတယ်နော် And 1,000 more shoots were pushing their way and 1,000 ဗါလေ 1,000 more shoots shoot ကပါလေမှတ်မိသေးလားအစိုးအညောင်လေးတွေ အမြောက်အမြောက် ဆိုတော့ 1,000 more shoots ဆိုတာဒီနေရာမှာတော့ဒါတင်စားလိုက်တာပေါ့အညောက်ပေါင်း 1,000 ဆိုတော့အများကြီးဖြစ်လာပြီပေါ့နော်ဂျားထဲမှာမိုးကလည်းဟိုဖြစ်သွားတာဆိုတော့ we're pushing their way ဆိုတော့သူတို့ရဲ့လမ်းကြောင်းအတိုင်းတွန်းထွက်လာတယ်ဆိုလိုတာမြေကြီးတွေပါတွေကိုလေနော်ဖောက်ပြီးထွက်လာကြပြီဆိုအညောက်ပေါင်းများဆိုတာကလည်း the ground. ဗါလေ onto the ground မြေပေါ်တက်လာပြီ the ground ဒီဘောတက်တယ် Dickon was already there. ကဲအဲ့မှာဘယ်သူရှိနေလဲ Dickon was already တ there ကယ် Dickon ရှိနေမှတ်မိသေးလား Dickon နော် မှတ်ပါတယ် Mary Our friend. Mary အဲ့ အေးကောင်မလေး friend friend သူရဲ့ Mother, mother's mother မှာ younger brother mother daughter I okay သူသွားကြည့်လိုက်တဲ့အချိန်မှာတော့အဲ့မှာရှိနေပြီသားနော် Digging hard, with the crow and a young fox beside ဗါလေ Dickon hard with Dickon hard ခဏလေးနော် sorry was flying busily back. ဟာတိုင်း Colin is afraid. sorry Because it rained all the next week, Mary went to talk to Colin every day instead of visiting the garden. But she woke early one morning to see the sun shining into her room. And she ran out to the secret garden at once. She did not even wait to have her breakfast. It was beautifully sunny and warm, and 1,000 more shoots were pushing their way out of the ground. Dickon was already there, digging hard, with the crow Dickon hard လို့ကြားတာနော်ဗါလဲတော့မသိဘူး hard heart with the crow ဗါလဲ crow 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 က chicken ကြီးနော်ကြီးလဲရှိနေတယ် and a young fox beside him. ဟဲ့ a young fox beside him နဲ့သူ့ဘေးမှာဗါလေးရှိနေလဲမြေခွေးသေးလေးမြေခွေးပေါ ဒီ လေး ခွေးသေးသေးလေးရှိတယ် အေးချစ်စရာလေးနေမှာနော်သေးတော့နော်ချစ်စရာကောင်းမှာပေါ့နော် a young fox beside him Have you seen the robin? He asked Mary. have you seen the robin he asked Mary ဗါလဲ have you ဟို seen the တပိတ် robin လက်ကလေး တပိတ်လက်ခါလေးတွေ့မိလား တွေ့လား နော် okay The little bird was flying busily backwards and forwards
ဗာလဲ the little bird အဲ့ငှက်ကလေးကဘာလုပ်နေလဲ was busily flying သူကသူအလုပ်တွေရှုပ်နေနော်ဘာလုပ်နေလဲ flying backwards and forwards အရှေ့ပြန်လိုက်အနောက်ပြန်လိုက်အလုပ်တွေရှုပ်နေနော်ဆို ရှိတယ်နော်ပြန်နေ as fast as he could. ဘယ်လိုမျိုးပြန်နေလဲ as fast as he could သူမြန်နိုင်တယ်မြန် ဟောပြန်နေတာပြန် ဒီ နေ ရတာတော့မူးနောက်နေမှာနော်ဒီလိုပြန်လိုက်ဟိုလိုပြန်လိုက်နေဟလား okay Carrying pieces of dry မရှိဘူးနော် grass. သူပါဇက်ထဲမှာဘာတွေတည်ထားလဲ carrying ဗာလဲ pieces of dry grass prime grab dry grass မျက်ခြောက်တွေကို နော်ည6ပိုက်စားတွေကိုကြိုက်ထားရင်လည်းဟိုပြန်ဒီပြန်လုပ်နေတယ်တဲ့နော် ဟော He's building a nest. ဘာကြလဲ he's building a nest သူအတိုက်ဆောက်နေတာ တိုက်ဆောင် နော်သူအတိုက်ဆောက်နေတာ Whispered Mary. ကိုတက်ဆောင် whisper Mary whisper ဆိုတော့ကြဲကြဲလားတူတူလား တိုးတိုးလေး တိုးလေးပြော လေး လိုက်တာသူအတိုက်ဆောက်နေတာနော် They watched the robin for a moment. they watched the robin for a moment နော်ဆိုတော့သူအဲ့ဒါစောင့်ကြည့်ကြတယ်ဗာလဲ for a moment ဟာခဏတာပေါ့နော်ခဏတစ်ဖြုတ် နာ စောင့် ဆော ကြ က် ည့် ချ ကြ င် တယ် တယ် ဟုတ် Then Mary said, I must tell you something. ကဲဘာပြော I must tell you မနေ့ something ပြောစရာတခုရှိတယ် You probably know သူရနော် you probably know probably ဆိုတာဗာလဲဖြစ်ကောင်းဖြစ်နိုင်တာမေလိုမျိုးပဲနော် P R O B A B L ဆိုတော့ဒီညမှာနင်တိကောင်းလဲတိပြီးဖြစ်ကောင်းလဲဖြစ်မှာပေါ့နော် about Colin Craven. ဘသူအကြောင်းလဲ about calling craving calling ခေါ် craving အကြောင်းနဲ့တိပြီးသားလဲဖြစ်ရင်တော့ဖြစ်မှာပေါ့နော် Don't you? ဘာနဲ့သုံးတာလဲ don't you နော် question tag နဲ့လာနော် Well, traveling I've met him. well I've met him တိလားငါတို့တွေ့ပြီးသွားပြီ ဒီတော့ပြီ And I'm going to help him to get better. I'm going to help him သူ့ကိုကူညီတော့မယ် သူ့ကူညီဖို့ ဘာလို့ဖို့လဲ to get better ကျမကြီးပို့ပြီးကောင်းလာအောင်နော် Good news. that's good news ဟာလေကောင်းတဲ့သတင်းပဲသတင်းကောင်းပဲပေါ့နော် There was a big smile on Dickon's honest face. Emily there was a big smile အပြောအကြီးဟလာအဲ့ဒါဘာပြောတယ်ပြီးတော့သူကရိုးရိုးတာမဟုတ်သေးပါဘူး on Dickon's face တော့မပြောပါလဲ on Dickon's honest face Emily ဟဲ့နော်ပြီးတော့ရိုးသားရဲ့မျက်နှာကို ပြောတာလေ ပြော ပြော နေ နေတာလေပြောင်းကြည့်ပွင့်ပွင့်ပေါ့ပြောင်းလာတယ် They all knew he was ill. we all knew he was ill ငါတို့အားလုံးသိကြပါတယ်ဗာလဲ he was ill သူကနေ ကြား မ နေ ကော ရ င်းဘူး ဆိုတာ ဆိုတာ ကို ကို သိကြတယ် နော် သူဟိဘောတော့ဖြစ်နေတော့ ကျမကြီးမကောင်းဆိုတာပေါ့နော် He's afraid he'll have a crooked back. he's afraid he'll have a crooked back နော် he's afraid သူကကြောက်နေတာဗာလဲ he will have a crooked back ဆိုတာဗာလဲကြောအဲ့လိုလေကြောယုံပုံမှန်ဟိုခါမှပြောကြောကြောကုန်းသွားမှာပေါ့နော်ခါကုန်းသွားမှာလား ဟော ကောင်းတော့ကြောင် ခါကုန်းသွားမှာသူကကြောက်နေတယ် Like his father. ဗာလဲ like his father သူ့အဖေလိုမျိုးခါကုန်းဖြစ်သွားမှာသူကကြောက်နေတာတဲ့ I think that's what's making him ill. I think that's what's making him ill ငါထင်တာကတော့အဲ့ဒီကြောက်စိတ်ကသူ့ကိုနေမကောင်းဖြစ်စေတာလို့ငါထင်တာပဲเนาะစိတ်ပေါ့နော်ဘာဘာခေါ်လဲဥပါဒံမှာဖြစ်တယ် ဟုတ် အဲ့လိုမျိုးနော် ဘာလို့လဲဆက်တယ် Perhaps we can bring him here and perhaps we can bring him here in Emily နော် perhaps ဗာလဲဖြစ်ကောင်းဖြစ်အောင်လုပ်လို့ရကောင်းရနိုင်တယ် we can bring him here ငါတို့သူ့ကိုဒီကိုခေါ်လာလို့ ခေါ်လာလို့ရနိုင်မှာ ရကောင်းရ let him rest under the trees. Emily let him rest သူ့အနားယူခိုင်းမယ်အနားယူစေမယ်ပေါ့နော်ဗာလဲ under the trees တပင်နေအောင် တပင်လေးအောက်မှာ တက်ပြအောင်ပါ That'll do him good. that will do him good ဗာလဲအဲ့ဒါကိုကျမရေးကောင်းစေမယ်နော်သူကောင်းလာစေ ကျမ မယ် ရတော့ဒီ That's what we'll do. That's what we'll do အဲ့ဒါကိုပဲငါတို့လုပ်ကြမှာလေနော် That's what we'll do That's what They had a lot of gardening and planning to do. They had a lot of gardening and planning to do သူတို့ဘာလုပ်ရလဲ a lot of gardening သူတို့ပြစ်ထားတာကြာပြီမိုးတွေရွာလို့နော် gardening and planning to do အဲ့ဒါတွေအများကြီးလုပ်နေရတယ် ဟုတ် And Mary did not have time to visit Colin that day. and Mary did not have time to visit Colin that day ဗာလဲအဲ့နေ့မှာ ဒီနေ့မှာခေါင်းလေးစီသွားပြရတော့မရှိဘူး နော်အချိန်မရှိ တ တော့ မရှိ ဘူး တော့ဘူးဟုတ်ကဲ့ပါ When she came back to the house in the evening, when she came back to the house in the evening
နော်အိမ်ဖက်ကိုပြန်လာတဲ့အချိန်မှာနော်ညနေပိုင်းမှာ Martha told her that the servants had had trouble with Colin. Mother told her that mother ပြောပြတယ်ဗာလေ the servants had trouble so သူတို့အိမ်မှာရှိတဲ့အစီခံတွေဒုက္ခရောက်ကုန်တယ်ဘာလို့လဲ with ဗာလေ Colin တယောက်ကြောင့်အိမ်မှာရှိတဲ့အစီခံတွေအငြိမ်မနေရဘူးပေါ့နော်ဒုက္ခရောက်ကုန်ပြီပေါ့ He's been very bad-tempered all afternoon. He's been very bad-tempered ပတ်ထမ်ဘာ တစ်ချိန်လုံးကြည်ကြနေတယ်ပေါ့ဒေါသတွေထွက်နေတယ် all afternoon เนาะတနေ့ကင်းလုံးမှာ With all of us. with all of us ငါတို့အားလုံးသူစိတ်ဆိုးနေတယ်နော် Because you didn't come, miss. ဘာလို့လဲတဲ့ because you didn't come miss မမလေးမလာလေလို့တဲ့နော်ဟိုကောင်တောင်းချမ်း ဒီကကြောင်ညနေ ကကြီးကြည်ကြနေရပေါ့နော် Well, I was busy. မဲ well I was busy တော့ရှုံးနေရလေဟလာမလေး You'll have to learn not to be so selfish. မဲ he'll have to learn သူဒါတော့သင်ခန်းစာယူရမယ်နော်ဘာလို့လဲ not to be too selfish နော်အရန်တကူကောင်းမဆန်တတ်အောင်နော်အဲ့ဒီသင်ခန်းစာတော့သူတင်ရမှဖြစ်မယ်မဲလုပ်တရားဟလားဆရာမကြီးอ่ะနော် Replied Mary coldly. reply Mary coldly နော်မဲ it is နဲ့ it is an ဒါဆရာကြီးထားနေတော့နော် Forgot how selfish she had been. she forgot သူမေ့သွားပြီဘာလဲ how selfish she had been သူကိုယ်တိုင်ကဘယ်လောက် selfish ဒီကောင်းဆန် ဒီကိုကောင်းဆန်ခဲ့တဲ့စာသူအခုမေ့သွားပြီတရားတစ်ဖက်သားနော် When she was ill in India, ဘာလဲ when she was ill in India အိန္ဒိယမှာသူနေမကောင်းဖြစ်တဲ့အချိန်တွေမှာသူဘယ်လောက်တကူကောင်းဆန်ခဲ့တာဆိုတာကိုသူမေ့သွားပြီ သူမေ့သွား I'll go and see him now. I'll go and see him now ဘာလဲခုပဲသွား အခု တွေ့လိုက် သွား ပါ တွေ့လိုက် မယ် ရင်သွားတွေ့လိုက်မယ် When she went into his room, he was lying in bed. ဘာလဲ when she went into his room he was lying in bed အဲ့ဒါထဲမှာလဲလျောင်းနေတယ် နဲနေရဲ့ Looking tired. ပုံစံကြီးကဘယ်လိုဖြစ်နေလဲ looking tired နန်းနေရဲ့ပုံ ပုံ ပေါ် ပေါ်တယ် He did not turn to look at her. he did not turn မလှည့်ဘူးပေါ့နော် to look at her သူလှည့်မကြည့်ဘူးသူ့မလှည့်ကြည့်ဘူးနော်စိတ်ကောက်နေအောင်ဟုတ်လား ခုမှလာတယ်သွား What's the matter with you? what's the matter with you နော်ဒီ phrase လေးခါယူနော်ဒီဘာဖြစ်နေရလဲနော် Crossly. she has crossly သူကလည်းစိတ်တွေတိုးတယ်နော် okay သူကိုယ်တိုင်ကစိတ်တိုးတယ်မှာတော့သူမှမပြီးဘူးဟာလား My back aches and my head hurts. my back aches ဗါလဲ my back ငါရဲ့ကြောကုန်းက aches နော်ကြိုက်ခဲနာကျင်နေတယ် ache ache ဘာလို့ headache လို့ဘာလို့နာ aches နော် so my back ache ဗါလဲ my back aches ငါရဲ့ကြောကုန်းတွေနာနေတယ် and my head hurts ခေါင်းတွေကလည်းနာနေတယ်နော်ခေါင်းတွေကလည်းနာကျင်နေတယ် Why didn't you come this afternoon? why didn't you come this afternoon ဟာတော့နေ့လေတော့မလာနဲ့ I was working in the garden with Dickon. I was working in the garden with Dickon တော့တဲ့ဝတ်ဒီကန်နဲ့ဥယျာဉ်ထဲမှာအလုံးလုံးနေလို့ပါ အလုံးလုံးနေလို့ပါ I won't let that boy come to the garden. I won't let that boy come to the garden ပေးမလာတော့ဘူးနော်အဲ့ကောင်လေးကိုပေးမလာတော့ဘူး garden စီကိုချစ်စရာလေးနော်သူဒေါသထွက်နေပေါ့ okay If you stay with him, if you stay with him နော် အဲ့မှာနေမယ်ဆိုရင် အမသူနဲ့အတူတူပဲရှိနေမယ်ဆိုရင်ငါသူ့ပေးမလာတော့ဘူးမလေးနော် အော် အဲ သူစီဝလာပေါ့ သူစီပဲလားဂျေဝင်တာကောင်လေးอ่ะနော် okay ကြည့်ကြအောင် instead of talking to me, instead of talking to me နော်ငါစကားပြောမယ်အစား ပြောမယ်အစား နဲ့ပဲသွားနေမယ်ဆိုရင်သူ့ပေးမလာ ပဲ တော့ သွားမယ်ဆိုရင်သွားနေမယ်ဆိုရင် နော် သူ့ကို ဒီကား ကားနဲ့ နဲ့ပေးမလာတော့ဘူးနော်မလေးတခင်လေးอ่ะဟာလား Mary suddenly became very angry. Mary suddenly became very angry အရန်ဒေါသထွက်သွားပြီ If you send Dickon away, if you send Dickon away send away ဆိုအလိုမောင်းထုတ်တာကိုပေးမလာတာတော့ဗောနော် SEND send နော် if you send Dickon away Dickon away ပို့မယ်ဆိုရင်ဆိုလိုတာမပေးလာဘူးဆိုရင်ပေါ့နော် I'll never come into this room again.
I'll never come into this room again ဒီခါနဲ့လည်းငါလုံးဝမ ဒီ လာ ခါ တော့ တော့ဘယ်တော့မှလာတော့ဘူး အာကြက်ပဲနော် နောက်တစ်ခါဘယ်တော့မှမလာ ဟာလား You'll have to, if I say so. It will have to if I say so နော်ကောင်လေးကလည်းပြောပြီငါဒီလိုပြောရင်ဒီလိုပဲဖြစ်ရမယ် It will have to if I say so အမလေးနော် ဟာ ပြောတဲ့ဟာဒီလိုဖြစ် ဆို It will have to if I say so I'll make the servants bring you in here. မဲ I'll make the servants bring you in here နော် तू မလာဘူးလို့ပြောလို့ပါလေ I'll make the servants အစိခံနေနဲ့ bring you in here အစိခံနေနဲ့ဒီကိုတည်လာခိုင်းမှာပေါ့သိရမလား ဟုတ်တယ်လားခိုင်းဟာ လောက်လာမယ် အဲ့ အ ဒီကို စိခံနေဆွဲခေါ်လာပဲဖြစ်ပါပဲဖြစ်ပေါ့နော်ဒီလားရအောင်ဆိုလာအမလေးချုပ်ပြီးခေါ်လာခိုင်းနေရတာပေါ့နော် Oh, will you, Oh well you နော်နင်အဲ့လိုကြီးလုံးပါလားနော် Prince? But no one can make me talk to you. but နော် no one can make me talk to you အဲ့လိုငါ့ကိုအကြမ်းမတမ်းခေါ်လာလို့ရကောင်းရမယ်ဒါပေမဲ့ဘယ်သူမှငါနဲ့စကားပြောလာ စ တော့ ကား လို့ရ ပြော မှာ အောင် ပေါ့ လို့မရဘူး နော် maybe သူအခန်းထဲရောက်ပြီးတော့ဒီတိုင်းငုတ်တုတ်ထိုင်မှာမပြောဘဲနေနေမှာပေါ့နော်အဲ့ဒါသူအတင်းကြပ်လာလို့မရဘူးပေါ့နော် I won't look at you. အမေ I won't look at you နော်နင်ကိုလည်းကြည့်မှာမဟုတ်ဘူး နဲ့မကြည့်ဘူးပေါ့ I'll stare at the floor. I'll stare at the floor သူဘာပဲငေးကြည့်နေမလဲတဲ့ကျမ်းပြုံပဲငေးကြည့်နေမှာတဲ့ ကျမ်းပြင်ကိုပဲကြည့် အ မ တင်း ယ် ကြပ်ခေါ်လာရင်လည်းနင်စကားမပြောကျမ်းပြုံပဲကြည့်နေမှာတဲ့နော် ဟောဟာอืม You selfish girl. Man you are a selfish girl အဲ့ဒါကိုကောင်းစမ်းတာပဲ မိန်းကလေးပဲ cried Colin. Crying calling ဟောပြီနော်ဟုတ်က You're more selfish than I am. You are more selfish than I am နေငါထပ်ပို့ရမှာတကူကောင်းဆန် ငါ နေ တော့ တယ် ကိုကောင်းစမ်းတယ် more selfish than I am You're the most selfish boy I've ever met. အမေ you are the most selfish boy I've ever met ငါမြင်ဖူးစမြောက်ကောင်လေးတွေထဲမှာအတားကြီးဆုံး နေရ ကော ဘယ် င်း လို ဆန် ကော ဆုံး ဆိုင်တော့ မလေးလာလာလေလာ I'm not as selfish as your fine Dickon. I'm not as selfish နော်ငါဗာလေ I'm not as selfish as your fine Dickon ငါနေရဲ့အဲ့ Dickon ဆိုတဲ့ကောင်းထားပါတယ်ဆိုတဲ့နေရဲ့ Dickon လောက်တော့ငါ selfish မဖြစ်သေးဘူးပေါ့နော်ငါတို့ကိုကောင်းမဆန်သေးဘူးနော်ဒါ Dickon ကိုရွေ့ပြီးပြောတော့ fine Dickon ဆိုတာလေတရားနော်ဆိုနေရဲ့ Dickon နော်နေရဲ့ကောင်းထားပါတယ်ဆိုတဲ့ Dickon လောက်တော့ငါက selfish မဖြစ်သေးဘူး not as selfish ဟော as self မဖြစ်ဘူးဟော He keeps you playing outside when he knows He keeps you playing outside ဘာလို့လဲ He keeps you playing outside သူကနေအပြင်မှာဒိုင်းဆက်ဆော့ခိုင်းထားတယ်နော် When he knows that သူတည်နေရသားနဲ့ I'm ill and alone. I'm ill and alone ငါနေမကောင်းဖြစ်တယောက်တည်းဖြစ်နေတယ်ဆိုတာတည်ရသားနဲ့ तू ကနေနဲ့သူအပြင်မှာဆော့နေတယ်ဆိုတာတကယ်က selfish ဖြစ်တယ်ပေါ့နော် သူ့အချက်ထဲထားခဲ့တယ် အဲ့လိုမျိုး อืม Mary had never been so furious. Mary had never been so furious ဆိုတာပါလေဒေါသမီးပောက်ွယ်တာ ရက်ချက်တယ် ဆိုလုံးဝနော်ဒီလောက်ထိတစ်ခါမှဒေါသမထွက်ဘူးတဲ့ Mary က Dickon is nicer than any other boy in the world. အမလေးစိတ်နေတာပါလေ Dickon is nicer than any other boy in the world ကမ္ဘာပေါ်မှာရှိတဲ့ကောင်လေးတွေအားလုံးထက် Dickon ကပိုကောင်းတယ် ဒီကကိုကောင်းတယ် သင်နာပူတော့ တွေ့ပြီဟလား ဘာနိုင်စာ nicer ပိုကောင်းတယ် nicer နော် than any other boy in the world He's like an angel. အမလေးစိတ်နေပါတယ်ကြားလိုက်လား He like an angel He's like an angel သူကနှစ်သားလေးတစ်ပါးလိုပဲတဲ့ อืม ဟိုကငကွာမစိတ်တိုးနေရတယ်ဆိုလားနော် An angel? Don't make me laugh. He's just a poor country boy. နော်ဗါလေan angel ဘာနှစ်သားဟလားအဲ့နောက်ကတော့အမလည်း cash မလုပ်လိုက်မိဘူးနော်ပြောပါလေ he's just a poor country boy ဆေးရတဲ့တော်သားလေးတစ်ယောက်ပဲ ဟော country boy ဆိုတာတော်သားလေးနော် country ဟော boy တာဒီဟော ဆေးရတဲ့တော်သားလေးတစ်ယောက်ပဲပေါ့နော် With holes in his shoes. ဗါလေ with holes in his shoes သူရှူးဖက်နှက်မှာဆိုအပေါက်တွေနဲ့ပေါ့နော်တရားဟောစင် ဒါ သား လ လေး ည်းစုပ်ပြန်ရတယ် လည်းစုပ်ပြန်
He's 1,000 times better than you are. ဟိုကလည်းပြန်ပြောပြီ he's 1,000 times better than you are နင့်ထက်အဆတစ်ထောင်ပိုကောင်းတယ် 1,000 times ဝယ်တယ်နော် Mary ကလည်း he's 1,000 times better than you are နော် तू ကဆင်းရဲပြီမဲ့လို့နင့်ထက်အဆတစ်ထောင်တာတယ်တဲ့ Colin had never argued with anyone like himself. ပါလေ Colin had never argued နော် तू အဲ့လိုမျိုးတစ်ခါမှ argued ပါလေစကားမများဘူးနော် His life. in his life သူဘဝမှာ And in fact, and in fact ပါလေ in fact ဆိုတကယ်တမ်းမှာတော့ ဒီထဲမှာ good for him. it was good for him အဲ့လိုညင်းရတာကသူ့အတွက်ကောင်းတယ်ခါလေကျသူနဲ့မငြင်းဘူးလေသူပြောသမျှအကုန်လုံးကခေါင်းနဲ့ညှိပေးနေရလေ severance ရဟုတ်တယ်နော်သူအတိုက်ခံလုံးမဲ့သူမရှိဘူးကွာအဲ့လိုမျိုးနော် But now, he was beginning to feel sorry for himself. but now he was beginning to feel sorry for himself နော်မနဲ့တလိုက်ပေါ့နော်အရင်တော့ရဟိုလိုသမျှသူတောင်းဆိုသမျှရနေခေါင်းနဲ့ညှိနေရဆို I'm always ill. I'm always ill ငါအမြဲတမ်းနေမကောင်းဖြစ်နေတာ He said, and started to cry. ဘာလို့ပြီလဲ started to cry ငိုပြီ Sure, my back is a bit crooked. I'm sure ငါတေချာသိနေတယ်နော် my back is a crooked back ငါကြောကုန်းကဗာလဲ crooked back အကုန်းကြီးဆိုတာငါတေချာသိနေတယ်နော် I'm going to die. and I'm going to die ငါတေတော့မှာ I'm going to die No, you're not. no you're not ဟုတ်ဘူးနင်ကအဲ့လိုမဟုတ်ဘူးအဲ့လိုမျိုးနော် said Mary crossly. said very crossly နော်ဒေါသတကြီးနဲ့ပြောတယ် Colin opened his eyes very wide. Colin opened his eyes very wide ဗာလဲမျက်လုံးအကျယ်ကြီးပေါ့နော်မျက်လုံးပြူးသွားတယ်ပေါ့နော် Nobody had said that to him before. nobody had said that to him before ဘယ်သူမှသူအဲ့လိုမပြောဘူးသူကပြောတယ်လေသူခါသူကုန်းတယ်လို့တေချာသိတယ်ဆိုတော့မဟုတ်ဘူးဆိုပြီးပြန်ပြောတဲ့လူမျိုးတစ်ခါမှမရှိဘူးအဲ့ဒါကြောင့်သူမျက်လုံးပြူးသွားတာနော် He was angry, but a bit pleased. he was angry ဒေါသတော့ထွက်တယ် but ဒါမှမဟုတ်ဖြစ်လဲ a bit pleased နည်းနည်းလေးတော့ကျေနပ်မိတယ်နော် At the same time. at the same time တစ်ချိန်နဲ့မှာပဲပေါ့နော် What do you mean? what do you mean နော်နင်အမဘာဆိုလိုတာလဲ ဒီပေါင်းဆိုရတယ် You know I'm going to die. you know I don't die ငါမသေးဘူးဆိုတာနင်သိနေလို့လားဟမ် Everybody says I'm going to die. everybody says I'm going to die လူတွေပြောကြတော့ငါသေတော့မှာဆိုပြီးတော့လူတိုင်းကပြောကြတယ်ဟမ် ဟော I don't believe it, I don't believe it ငါတော့မယုံပါ ဟုတ် ဘူး ကဲ့ said Mary said in Mary her most disagreeable voice. နော် You just say that to make people feel sorry for you. ဗါလဲ you just say that နင်ပြောတာက to make people feel sorry for you တခြားလူတွေတနာလာအောင်နင်အဲ့လိုပြောပြီးလုပ်နေတာလို့ပြောတာနော် Mary ကဆွဆွဲလိုက်ပြီကောင်းလေးကိုနော် okay ဟုတ်ပြီ You're too horrid to die. you are too horrid to die နော်နင်ကအဲ့လိုတေးရလောက်အောင်ကြီးဟိုမဖြစ်နေဘူးကွာသိရမလားအဲ့လိုမျိုးနော် Forgot about his painful back. Colin forgot about his painful back ဗါလဲသူရဲ့ painful နာကျင်နေတဲ့ကြောကုန်းတွေပါရဲ့အကြောင်းသူမေ့သွားပြီ And sat up in bed. and set up in bed ဗါလဲအဲ့ရထဲမှာထားထိုင်လိုက်ပြီနော် Get out of the room at once. get out of the room at once ထွက်သွားနော် He shouted he shouted and threw a book at her. ဘာလို့ပြလိုက်ပြီလဲ threw a book at her စာအုပ်တော့ပြပောက်လိုက်ပြီကောင်းတာနော် I'm going, Mary shouted in reply. I'm going ငါလည်းသွားနေပါသွားမှာပါနော် Mary shouted in reply ပြန်ပြောလိုက်တယ် And I won't come back. and I won't come back ပြန်လာတော့မှာမဟုတ်ဘူး The door banged shut behind her. the door bang shut ဆိုတော့ဗာလဲလို့ဝုန်းခနဲ့ဆောင်ပိတ်သွားတာနော် behind her ဟော When she reached her own room, when she reached her own room နော်သူခန်းသူပြန်ရောက်တဲ့အခါမှာ she had decided never to tell him her
ဘာလဲ she had decided ဆုံးဖြတ်လိုက်တယ် never to tell him သူ့မပြောပြဖို့ Great secret. her great secret နော်သူရဲ့ဘာလဲ secret ဆိုတော့သူရဲ့လျှို့ဝှက်ချက်ကို Beach ပေါ့ mode. နော် Beach mode talk. အဲ့ဒါကိုသူမပြောပြဖို့အတွက်သူဆုံးဖြတ်လိုက်တယ် 8 p.m. Okay so 8 p လောက်ပဲ Meeting အရင် control. သွားရအောင် Meeting နော် controls with